Hello, my name is Hassan Vlog. I'm going to show you how to do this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 . So, let's start the video. Hello, guys. I'm going to show you how to do this. ဆိုတော့ကျွန်တော်အန်ဘောက်ဆင်းကိုနောက်မှာပဲလုပ်တော့မယ်ဂျက်ကက်လစ်ကိုအရင်ဆုံးပြပြပေးသွားပါမယ်ဒီဂျက်ကက်လစ်တဲမှာရှိတဲ့အင်းအင်းနဲ့ရိုက်ထားတဲ့ပုံလေးကိုလည်းကျွန်တော်ဒီဖီယိုရဲ့အပေါ်နာလေးမှာထည့်ပေးထားပါမယ်နံပါတ်1ကတော့ဒီနီဂျက်ကက်ပဲဖြစ်ပါတယ်ယောက်ျားလေးတောင်းနေနေဆိုရင်တကယ်ကိုရှိထားတဲ့ဂျက်ကက်ထည့်ပေးဖြစ်ပါတယ်ပြီးတော့ဒီနီဂျက်ကက်ဝတ်ထားတဲ
ကျွန်တော်တို့ရဲ့အနာဂတ်ရောက်လာကတိုင်းနှင်းသက်တဲ့ဖူဒီပဲဖြစ်ပါတယ်။စောင်းနှင်းနဲ့လိုက်ဖက်ပြီးတော့ကက်ချွတ်ဝဲတွေစထရိတ်ဝဲတွေဝတ်မယ်ဆိုလို့ရှိရင်လည်းတကယ်ကိုအဆင်ပြေစေအင်းတစ်ထည့်ဖြစ်ပါတယ်။ကျွန်တော်မှရှိရတာတော့စင်းနေပါတော့ဒီဈေးကိုဘယ်မျက်နှာလိုက်လို့ရှိရင်လည်းတခြားတစ်ဖက်ကတခြားတစ်ဖက်ပုံစံနဲ့ဝတ်လို့ရပါသေးတယ်။ဆိုတော့နံပါတ်3ကိုဆက်သွား
ော့ကိုယ့်ရဲ့အဝတ်ဗီဒီယိုမှာရှိပြီလားဆိုတော့ချက်ကြည့်ကြည့်ပါတကယ်လို့မရှိဘူးဆိုလို့ရှိရင်လည်းစောင့်ထားဖို့အတွက်ကျွန်တော်ကအကြံပေးချင်ပါတယ်နောက်ဆုံးနံပါတ်၄အနေနဲ့ပေါ့ဂျက်ကတ်ကိုရွေးထားပါတယ်ဒီဂျက်ကတ်ကအရင်တော့ဆိုရင်အလုပ်သမားတွေဝတ်ဆင်ကြတဲ့အိမ်မျိုးပါအဲတဖြည်းဖြည်းနဲ့ပြောင်းလဲလာပြီးတော့ဖက်ရှင်အနေနဲ့ပါဝတ်ဆင်လာကြပါတယ်ကျွန်တော်တို့ယောက်ျားလေးအနေနဲ့ဝတ်မယ်ဆိုလို့ရှိရင်လည်းဒီအနေနဲ့ဂျန်နမတ်တို့ကိုရရှိစေမှာဖြစ်ပါတယ်ကျွန်တော်အခုပြောပြသွားတဲ့ဂျက်ကတ်လေးမျိုးပါယောက်ျားလေးတစ်ယောက်အနေနဲ့တကယ်ကိုရှိထားတဲ့ဂျက်ကတ်လေးစပယ်ဖြစ်ပါတယ်ဆိုတော့ဒုတိယပိုင်းအနေနဲ့ unboxing လုပ်ပါမယ် unboxing လုပ်ဖို့အတွက်စတင်လေးနည်းနည်းချိန်ပါမယ်ဆိုတော့ဒုတိယပိုင်းမှာပြန်လည်ဆုံတွေ့ပါမယ်